Hello นนุ page กับชลีอารมณ์มึงกันละวะนนุเอ็ดนี่ vlog ลีอารอฟู vlog ลีอาบ่เนาะแมนเดลี่ฟู vlog ลีอาแมนเดลี่มิวจ่อชะพี่รอเดี๋ยวเข้ายางคงที่หยอกตัวบาเลยนนุดิเนตั้วซ่าเกเดเนียลีอารออแมต140 140ตะลันบ่เนาะมินทมะ4ลันมยางคงมิวเนี่ยยางคงมิวมาชื่อเดซีฟู้ดซิตี้ฮอปเปอร์มานนุกะฮอปเปอร์อวาซาตั้วซ่าเกบาเลยดิ vlog ลีมาဆိုရင်မင်းတို့ကဒီ seafood city မှာရရှိနိုင်တဲ့မီနူးတွေအစုံအလင်ကောပြီးရင်မင်းတို့ရတိုင်းတဲ့အရာတွေအကုန်လုံးကိုစုံစုံလင်လင် vlog ထဲမှာရိုက်ပြထားတယ်စပြထားတဲ့အတွက်ကြောင့်မလို့မင်းတို့လည်းတူတူလိုက်ပြီးတော့မှစားပေးကြပါအောင်ရှင်အဲ့တော့မင်းတို့ vlog လေးကိုစလိုက်ရအောင်အဲ့တော့မင်းတို့အခု seafood city ကိုရောက်ပါတော့ဒီမှာမြင်တဲ့အတိုင်းပဲမင်းတို့ရင်းချက်စရာတွေမှာအစုံပဲပေါ့ရေကုန်လိုက်ဒီဆိုင်အောင်စားပြနေရရင်စားပြီးအခုမှပဲရောက်ပြီးတော့အဲ့တော့ကျွန်တော်ကကျွန်တော်ရိစားဖို့ပြောတယ်ကျွန်တော် page ကဖြစ်ဖြစ်လေးတွေလည်းပေါ့နော်ကျွန်တော်ဒီ sea food city ကိုရောက်တဲ့အခါမှာရွေးချယ်စရာအမယ်ကြီးအစုံရတဲ့ဟာကိုကျွန်တော်ကသင်္ချာဒီ blog လေးထဲမှာရိုက်ပြီးတော့ထည့်ပေးထားပါတယ်အဲ့တော့ဒီတော့ကျွန်တော်လည်းဘိုင်းစားနေပြီဆိုတော့စားဖို့ယူလိုက်အောင်ပဲနော်ဒီတော့စားပြတော့မယ်ထည့်ရေးလိုက်အောင်ပဲတော်တော်စုံနေရဲစုံပါအဲ့လိုပြီးတော့ဒီထားမြက်ကတော့လောကစီးစနစ်ကြတယ်တန်ရှင်းလက်ဆက်မှုအကြီးရှိရဲ့ထားရတယ်စတိကြထားရပေါ့နော်အဲ့တော့အဲ့ဒါလေးစားမယ်ပြီးရရတာကတော့စားကြည့်ရတယ်ဆိုတော့ကျွန်တော်စားကြည့်ပါရတာတော့ဘယ်လိုဖြစ်လဲအဲ့တော့ပြေးလိုက်ရအောင်ရင်ဆုံးမျိုးကိုစိုင်းထဲကိုဝင်သွားရတယ်ပေါ့နော်ဟေးအမျိုးသားကိုအရင်ရွေးရပါတယ်ဒီနေရာလေးမှာပြီးရနဲ့မျိုးတို့ခုံနေရာရွေးပြီးသွားရင်စပြီးတော့မှကိုစားခြင်းနဲ့မုံလေးအသားတွေငါးတွေစရွေးလို့ရပါပြီဒီမှာဆိုရင် seafood city ဆိုတဲ့အတိုင်းမှာသူကပင်လယ်စာကတော့လုံးဝအဆုံရှိတယ်မမြင်ရတဲ့အတိုင်းပဇွန်နေကင်းမော်နေပြီးရင်ဒီရေပွဲ baby ရေပွဲတေးလေးတွေပြီးရင်ခုံတို့ရောက်သွားတို့ပြီးရင်ပေါ့နော်မျိုးတို့ဒီမှာဆိုရင်အများကြီးပဲ seafood တွေမှာပေါ့နော်မျိုးတို့တေချာရိုက်ပြထားတဲ့ခနန်းတွေရောပေါ့နော်ပြီးရင်ပဇွန်ဆိုလဲသူကရေချိုးပဇွန်ပြီးပဇွန်အရှင်တွေပါရှိပါတယ်ပြီးတော့ဒီဘက်မှာဆိုရင်မျိုးတို့အေးလေးပြီးတော့တတိအစုံပေါ့နော်အချိုပွဲတွေရှိတယ်အဲ့တော့ကိုကြိုက်တဲ့အသီးကိုရေးလို့ရတယ်ဒါပေမဲ့မျိုးတို့အသီးကနောက်မှစားမယ်အသားရင်ရွေးကြမယ်နော်ဒီမှာဆိုရင်မျိုးတို့ခယူလေးတွေဒီရောက်သွားလေးတွေပြီးတော့ပိုက်ခယူပေါ့နော်ပြီးရင်ဒီဒိုရီငါးအသားလွှာလေးတွေရောပြီးရင်ဒီမှာဆယ်မွန်တွေဆိုရင်ပေါ့နော်ဒီ chef ကိုတာတေချာကိုလှီးပြီးပြင်ဆင်ပေးတာစိတ်တလောက်အဝစားရုံပဲဒီဆယ်မွန်နဲ့တွေကိုတော်တော်တန်နေပေါ့နော်ပြီးရင်ရေပွဲအကိတ်ကြီးလည်းရှိတယ်ပြီးရင်ဒီမှာကျတော့ meat and meat roll ပေါ့နော်ဒီအသားလွှာတန်းမှာဒီမှာဆိုရင်မျိုးတို့ကြက်ဝက်အမဲအစုံရှိရပြီးရင်အဲ့ဒါအပြင်ဘဲသားပေါ့နော်ဘဲအူစားတဲ့မျိုးတို့ဒီရွေးချယ်စရာမီနူးပေါင်းများစွာပေါ့မရှိရတော်တော်ရှားတယ်ပေါ့နော်ဒီမှာဆိုရင်မျိုးတို့သုံးထက်သားပြီးရင်ကြက်သားဆိုလည်းပဲရိုးရိုးကြက်သားအပြင်မှာမျိုးတို့ကြက်စင်သားကြက်မဲပေါ့နော်စသဖြင့်မျိုးတို့အသားလွှာတွေဆိုလည်းစုံနေအောင်လို့အများကြီးပဲသူလုပ်ပေးထားတယ်ပေါ့နော်ပြီးအဲ့ဒီမှာယုံသားလည်းရှိခဲ့တယ်ပေါ့နော်ယုံသားလည်းတွေ့ပါတယ်အဲ့တော့မျိုးတို့ကဒီစပြီးတော့มาပေါ့နော်ကိုစားမဲ့အသားလေးကိုအရင်ဆုံးရွေးပါမယ်အဲ့တော့ဒီမှာတော်တော်ကိုပေါ့နော်အသားနဲ့ပတ်သက်ပြီးလဲစုံနေနေရတွေ့ရတယ်ပြီးတော့လေပို့ပြီးတော့มาသဘောကျတဲ့ຢာတကူကလေသူကအယ်ကိုဟောစာလုံးဝ free အရက်ဘီယာအကုန်ဒီမှာစိတ်ကြိုက်စားပေါ့နော်ပြီးရင်ဒီမှာဆိုရင်ဆူရှီတွေရှိမယ်ပြီးရင်အချိုပွဲမှာဆိုမျိုးတို့မြန်မာရိုးရာကြောက်ကြောတွေပူတင်းတွေဂျယ်လီတွေစသဖြင့်အကုန်ရှိရပြီးရင်ဒီနေရာပေါ့နော်ဒီနေရာမှာဆိုရင်မျိုးတို့ဒီပစုံအသားဟိုမှာဒီအသားချောင်းလောက်ထားတာကျက်စင်သားကျက်မဲသားစသဖြင့်ပေါ့နော်ရှိပါတယ်အဲ့တော့ဒီမှာကျတော့မျိုးတို့ဒီ sauce လေးပေါ့နော်ကိုကြိုက်နှစ်သက်ရာအရသာကိုဆက်ပြီးတော့စားလို့ရပါတယ်ဒီတဲ့ကိုတော့မျိုးတို့တော်တော်သဘောကျတယ်ဘာလို့လဲဆိုတော့သူကလေအသားလုံးလေးပေါ့နော်ဒီကြက်သားလုံးလေးတွေငါးဥလုံးလေးတွေ cheese လုံးလေးတွေစသဖြင့်အစုံရှိတယ်မျိုးတို့ကအဲ့ဒါကြိုက်တယ်ပြီးရင်ဒီမှာကိုကကျွန်းနရွက်တို့ဒီအရွက်အစုံလေးပေါ့နော်ကြာဆွေတို့ပြီးရင်မှအရွက်တဲမှဆိုလည်းပဲမျိုးတို့စမုံစဘာရွက်စသဖြင့်မရှိရရွက်ကိုတော်တော်ရှားတယ်မှိုတွေတို့အရွက်ပေါင်းစုံပေါ့နော်အများကြီးပဲသူအမျိုးအစားစုံစုံလင်လင်ကိုလုပ်ပေးထားတာပါကက်တဂိုရီလိုက်တစ်ခုချင်းစီပေါ့နော်အသားဆိုအသားပင်လယ်စာဆိုပင်လယ်စာအရွက်ဆိုအရွက်ဘာမှလိုလေတင်ရှိအကုန်ပါဖက်ပဲပေါ့နော်မီနူးတွေကလေပြီးရင်ဒီမှာဆိုရင်မျိုးတို့ကြက်သဲကြက်မြစ်ပြီးရင်အမဲကြက်သားလုံးဒီမှာဆိုရင်ဒီခယူလုံးစသဖြင့်ပေါ့နော်အများကြီးပဲရှိရပြီးရင်ဒီနှလုံးတွေဘဲသွေးတွေဒီမှာဆိုရင်အသဲပေါ့နော်ဝက်အသဲ
อู้ส่งบ่เนาะกะลีซาส่งอกงชื่อบาเด้ที่มาบ่เนาะอะเมนูก็ว่าตาไม่ซาอูบ่อะแล้วจ้ะเราดิอะแท้อะเมนูเนี่ยไม่ซายอูだแม้เพจก็ชิชิลีจิโลยาเมนูอ่ะตะคายย้ายไปแค่ล่ะบาที่มาโซยดาอเมดาลงอสิวะตาลงอสิเปียบะซุนลงอสิบะซุนลงอสิก็ตลอดซาโลกองเลยบะซุนลงเนี่ยจําเมลงเราเมนูก็ซาอูรีคอมเมนต์ไปบาเด้ฟีนดาก็เมนูอใจส่งบ่เนาะซาเสียเกมมุอยังใจเด้ที่มาโซยอโชปวยเด้มาโซยบ่เนาะเกมคลีเนี่ยลีดิ1พีซตะคายซาโลยาได้1สไลด์ลีก็ซาเนาะအဲ့လိုမျိုးရှိတယ်ပြီးရင်ကိတ်မုံတွေဆိုလဲစားချင်းစရာအများကြီးပဲအမှန်တကယ်ပေါ့နော်ရေခဲမုံကိတ်မုံကလေအဲဟော့ပေါ့အဝစားသွားဆိုင်အဲ့ဒါတွေစားရုံနဲ့ခဏလေးပိုက်ပြည့်ပြီးတော့မတန်အောင်ဆိုပေမဲ့ညီတို့ကလေအဲ့ဒါတော့ဘလို့မှမကြော်လွားနိုင်ဘူးအဲ့တော့ကိတ်မုံတွေအကုန်စားခဲ့တယ်ပေါ့နော်ရေခဲမုံမှာဆိုလဲပဲဒီမှာအပေါ်ကနေပြီးတော့မှတော်ပင်လေးတွေအစအစုံလင်းသူကထည့်ပေးထားတာပါအဲ့တော့ကိုစိတ်ကြိုက်အဝစားလို့ရတယ်ဒီမှာဆိုရင်တခြားလုံးလေးတွေရောရှိရပေါ့နော်ဒါပဲကိုကဟော့ပေါ့ကိုတန်တန်စားကျင်နေဆိုဒီတန်းကိုခဏလောက် skip ထားပေါ့နော်ပြီးရင်ဒီမှာတခြားအဲ side dish menu လေးပေါ့နော်ခေါဆွဲကျော်၊ဂျာဆန်ကျော်ပြီးရင်မင်းတို့အဲဒီရွက်စုံကျော်ပြီးရင်မီနူတော်တော်စုံနေပေါ့နော်ဒီမှာဆိုရင်ဒီဝက်6ထောက်ပေါင်းနေရောပြီးရင်အငမုံနီတန်ပူရာပေါ့နော်သူကလေအဲ့လိုမျိုး side dish ဆိုပေမဲ့လေအဲ့လိုမျိုးဟင်းပွဲရာဟင်းပွဲရိုက်မှာလေသူထည့်ထားတဲ့အဲ chat ပြုတ်ထားတဲ့ဒီအမေတွေကပေါ့နော်တော်တော်ဈေးကြည့်ရပြီးတော့တေချာစားလို့ကောင်ချက်ပြုတ်ပြင်ဆင်ပေးထားတာပါဒီမှာဆိုကနန်းချက်တီရောပေါ့နော်အစုံမဲ့အဲဒါတွေကလည်းစားရင်လွယ်လွယ်နဲ့ဖိုက်ပြေသွားမှာပေါ့နော်ဒီမှာဆိုရင်မျိုးတို့လုံးဝကနန်းနေပန်းကနန်းနေကိုမှတေချာကိုกินပေးထားတာပေါ့နော်အဲ့ဒါတွေလည်းရှိတယ်ပြီးရင်ဒီမှာဆိုအသီးရွက်စုံတန်ပူရာကျော်ပေါ့နော်အဲဒီမှာတန်ပူရာကျော်လေးတွေလည်းရှိပါတယ်ပြီးရင်ဒီမှာတခြားဒါယူလန်ဘဲကင်ပေါ့နော်ဘဲကင်နေရောအများကြီးပဲအများကြီးပဲ side dish တွေပါပေါ့နော်အဲချက်ချက်တော့အဒီမှာအထောင်းနေလည်းရှိတယ်ပြီးရင်ဒင်းစမ်းပေါ့နော်ဒင်းစမ်းနေဆိုလည်းပဲအစုံပဲဒီမှာအကုန်ရှိရဲ့အဲ့တော့လေသူက4,900တရောက်ကိုဆိုတော့မင်းတို့ကိုကစားနိုင်တယ်သေးသေးချာချာလေးရွေးချယ်ပြီးတော့မှစားမယ်ဆိုရင်တော့ဒီမှာကလေအသေးသေးချာချာအစားအသောက်မျိုးစုံမှစုံလင်နေအောင်လို့ဖြည့်ပေးထားတဲ့အတွက်ကြောင့်လို့မင်းတို့ပေးရတဲ့ဈေးနဲ့တော့မင်းတို့ကတန်တယ်လို့အသက်မှတ်တယ်ပေါ့နော်စသချင်းဒီအရင်ဆုံးရှိတဲ့ဟင်းမီနူတွေအမဲတွေကိုချိန်ပြီးတော့မင်းတို့ကအရင်ဆုံးကိုကတော့ပေးရတဲ့ဈေးနဲ့တန်တယ်လို့တော့စပြီးတော့တွေးမိပါတယ်အဲ့တော့ပြီးရင်ဒီဘက်မှာဆိုရင်မင်းတို့အဲနောက်ထပ်ပေါ့နော်သူကဒီဘက်ကအကင်ပေါ့နော်အဲကိုကဒီစီးဖူးစီတရားချက်မင်းတို့ဟော့ပေါ့သီးတန်ပေါ့နော်ဒါဆိုရင်ရှီရှားမုံငါးကင်ပေါ့နော်ရှီရှားမုံငါးကင်အရင်ဆုံးလို့ကောင်းတဲ့တကယ်စားကြည့်အဲ့ရအောင်ပေါ့နော်ပြောချင်းဘောကသူကဟော့ပေါ့သီးတယ်မယ်အကင်မပါဘူးအဲ့ဒါသူ့ရဲ့အားနည်းချက်ပေါ့နော်ဒီမှာဆိုပီဇာလေးအဲ့တော့အကင်ကိုကအကင်စားခြင်းနဲ့ဆိုရင်ဒီမှာလာပြီးတော့မှသူတို့ကกินပေးရပေါ့နော်ဒါပေမဲ့မျိုးလို့ကကြတော့ဟော့ပေါ့စားပြီးသွားရင်ဒီမှာသူ့ဆိုင်မှာရှိတဲ့အမေအရာဆိုရင်ကိုယ်တိုင်กินပြီးတော့မှစားလို့ရတဲ့နေရာလေးပါရင်ပေါ့နော်အကင်အိုးလေးသာပါရင်တော့ပို့ပြီးတော့ပါဖက်ဖြစ်မယ်ပေါ့နော်အဲ့ဒီတစ်ခုပဲမျိုးတို့ကလိုအပ်ချက်ရှိရလို့မြင်ပါတယ်အဲ့တော့ဒီမှာဆိုအချိုမုံတွေမူရှိတရားစားဆုံးရှိရကဲအဲ့တော့မျိုးတို့ကအရင်ဆုံးယူလာတာလေးကိုစားပြီးတော့မှပြုတ်ပြီးပေါ့နော်အဲ့တော့ခုနပြောသလိုသူကဟော့ပေါ့သီးတံပဲရတယ်ပေါ့နော်အဲ့ဒီတစ်ခုပဲအားနည်းချက်ဆိုလို့မမေရပြောစရာရှိတာပေါ့နော်အဲ့ဒါလည်းအထွေထူးအားနည်းချက်မဟုတ်ဘူးကိုကခုနလိုမျိုးပြောချင်တာအကင်စားချင်တယ်ဆိုရင်မင်းတို့ခုနကကောင်တာကိုသွားပြီးတော့မှ chef တွေကိုกินခိုင်းလို့ရတယ်အဲ့မှဆိုလည်းပစုံกินနေရှီရှားမုံငါกินနေစသဖြင့်အစုံရှိရပေါ့နော်ဒါပေမဲ့ကိုကိုတိုင်းกินစားချင်တဲ့အတွက်ကြောင့်မလို့အဲ့လိုအကင်กินလို့ရတဲ့နေရာလေးပါရင်တော့ပိုကောင်းမယ်လို့မင်းတို့ကထင်တယ်ပေါ့နော်ပြီးတော့ဟင်းရရတာဆိုလည်းမင်းတို့ကမာလာကိုရွေးထားတာပါအဲ့တော့တဖြည်းဖြည်းနဲ့ကြက်အောင်ပေါ့နော်မင်းတို့ပြုတ်ပြီးတော့မှစပြီးတော့စားပါတော့မယ်ဒါတော့မျိုးတို့ရွေးထားတဲ့အသားတွေဖြစ်ပါတယ်အဲ့တော့မျိုးတို့စားလိုက်ရအောင်နော်အဲ့တော့စားပုတ်လိုက်ပါအောင်မယ်ရှင်ကလေးကိုတိုင်းမဆက်တဲ့ရင်သူတို့ဒီဆိုင်ရပေါ့နော် staff ညီမလေးတွေကိုဆက်ခိုင်းတာပို့ပြီးတော့ကောင်းနေနော်အဲ့တော့ဒီမှာဆိုရင်မျိုးတို့ကဒီအငားကင်လေးစားတယ်ပြီးရင်ပြပြရင်ကွာကိုကဟော့ပေါ့စားတဲ့ခါမှမျိုးတို့ဒီအသားသီးတဲ့ဟောပဲရင်စားတယ်ပေါ့နော်အဲ့ဒါမှအများကြီးစားတယ်မှာမျိုးတို့ကလွယ်ကူစားအောင်လည်းပိုက်ပြည့်တဲ့သူမျိုးပေါ့နော်ပြီးရင်ကိတ်မုံလေးကိုစားခြင်းနေရပေါ့နော်အဲ့ဒါမစားခင်မှာမျိုးတို့အရင်ဆုံးအသားလုံးလေးတွေရောဟော့ပေါ့တွေရောအရင်စားလိုက်ပါအောင်မယ်အရသာပိုင်းရဲ့နံပါတ်3ကတော့မျိုးတို့မာလာအရသာတော်တော်ကောင်းနေပေါ့နော်အဲ့တော့ညီတို့မာလာကို try ကြည့်ဖို့ညီတို့ကတော့ comment လုပ်ပါတယ်အဲကိုကချင်ဆက်ကြရင်တော့တုံရန်စားပေါ့နော်ဒါပေမဲ့ညီတို့ကတော့အဲ့ဒီဟင်းရဲ့အရာသာပေါ့နော်မာလာနဲ့ဆိုရင်ပို့ပြီးတော့ perfect ဖြစ်မယ်လို့ညီတို့ကတော့ review ပေးချင်ပါတယ်အဲကျန်တဲ့ပင်လယ်စာတွေအသားလုံးတွေကတော့လောကလက်ဆက်မှုအပြည့်အဝရှိတယ်စားကြည့်ရတယ်သိတာရယ်ပေါ့နော်သူတို့ quality တစ်ခုကိုထိန်းသိမ်းထားတာပေါ့နော်အဲ့ဒါကိုတော့သဘောကျပါတယ်အဲ့တော့ဆက်စားလိုက်ပါအောင်မရှင်တည်ကြတယ်ပြောရင်းနဲ့
ပြီးတော့သူတို့စီမှာဈေးရကြတော့ကလေးဆိုရင်အကလေးတက်တက်ပေါ့နော်အရင်တဲ့အတိုင်းပြီးတော့ယူပါပေါ့နော်အကလေးရဲ့တက်ကြီးရွယ်ဝတွေကတစ်ဈေးထင်တယ်ပုံမှန်ဆိုရင်တော့မြန်တို့4,900 plus လို့သူတို့ပြောတယ်ပေါ့နော်အဲ့တော့အစားလိုက်စကားလေးပြောလိုက်ပေါ့နော်မြန်တို့ရန်ကုန်ရောက်တော့မှာပြီးမိတ်ဆွေလေးနဲ့တွေ့တော့ဆိုစကားလေးပြောလိုက်စားလိုက်ပေါ့နော်အဲ့တော့ finally မြန်တို့စားချိန်နဲ့အချိန်ရောက်လာပါပြီဘလောက်ပိုက်ပြီးပြီးကိတ်မုံတွေတော်တော်ပိုက်ထဲမှာနေရာခြံထားရပေါ့နော်ရေကဲမုံကိတ်မုံပေါ့အဲ့ဒီရရင်မြန်တို့ပိုက်ပြရပေါ့နော်အသားတွေအကင်းတွေကိုအရင်စားပါပေါ့နော်စားပြီးသွားမှာမြန်တို့အသီးတွေကိတ်တွေကနောက်ဆုံးအစာပိတ်ပေါ့နော်အချိုးပွဲအနေနဲ့စားပေါ့နော်အသီးတွေဟိုမဟုတ်ရင်ကြတော့အသားတွေချီစားလာရင်လည်းဤသွားမှာပေါ့နော်အသီးရင်စားလာရင်ကြလည်းပိုက်ပြလွယ်သွားမှာစားနည်းရရှင်းလုပ်ပေးနေရအဲ့တော့မြန်တို့ပစုံလေးကိုစားလိုက်အဲဒီအသီးလေးကိုစားလိုက်ပေါ့နော်ပြီးရင်မိုးချီအရန်စောက်လို့ကောင်းတယ်ဒီမှာမြန်တို့ပြရပေါ့နော်မိုးချီကလည်းအထဲမှာတော့ပူတင်းလေးလည်းပါတယ်အီအီလေးနဲ့ပေါ့နော်အဲ quality ကောင်းပါတယ်အဲ့တော့မြန်တို့အနည်းချုပ်အနေနဲ့ပြောရရင်တော့အဲဒီ seafood city မှာပေါ့နော်တယောက်ကို4,900နဲ့စားခဲ့တာတန်လားမတန်ဘူးလားဆိုရင်မြန်တို့အနေနဲ့ကတော့တန်တယ်လို့ပဲပြောချင်ပါတယ်ဘာလို့လဲဆိုတော့မြန်တို့သူ့ရဲ့ပေါ့နော်စိုက်မရှိရဲ့ပင်လယ်စာတွေရဲ့စုံလင်မှုပြီးရင်တန်ရှင်းတည့်ရမှုလက်ဆက်မှုတွေပေါ့နော်ပြီးရင်တခြားအသားတွေငါးတွေစုံလင်တဲ့အရန်ဟင်းတွေ main dish တွေ side dish တွေအရန်စုံလင်တဲ့ပြီးရင်ကိတ်တွေပြီးရင်သုံးထားတဲ့ဒီမုန့်နေဒီအကုန်လုံးဒီ quality ကိုသူတို့ဦးစားပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်မြန်တို့အနေနဲ့ကတော့စားခဲ့တာတန်တယ်လို့ပြောချင်ပါတယ်အဲ့တော့မြန်တို့ရဲ့ဒီ floor လေးကတော့ဒီလောက်ပါပဲအဲ့တော့နောက်ခက်မှလည်းပေးနေပြီပေါ့နော်အဲ့တော့ဆက်စားလိုက်ပါဦးမယ်ကျွန်တော်တို့စားလို့လည်းပြီးသွားပြီပေါ့နော်။ဘိုင်လည်းတော်တော်ကျင်းသွားပြီ။အဲ့တော့ကျွန်တော်တို့အခုဟိုတယ်ပြန်ပြီးတော့မှအိပ်ပါတော့မယ်။ဒီနေ့ရဒီဝဲရန်ကုန်ဘလော့လေးကတော့ဒီလောက်ပါပဲရှင်။အားလုံးပဲကြည့်ကြ။